Audio Jungle. မိတ်ဆွေများအလုံးမဲ့မင်္ဂလာပါခုတင်ဆက်ပေးမှာကတော့ဆရာတာတေးရေးသားထားတဲ့ခုံမျက်နှာဖုံးဆိုတဲ့နှံထွက်ဝှူးထူးဆက်လန်လေးပဲဖြစ်ပါတယ်ဆရာတာတေးကိုလည်းကျေးဇူးတင်ပါတယ်ရှင်မိတ်ဆွေများခံစားနာဆင်ပေးကြပါအောင်ရှင်တာတေးတို့အညာရွာတွေမှာနှွေဦးပေါက်တာနဲ့မိခင်ဆောက်ကြရတာပြအခြေပိုင်းကင်းအနောက်ပိုင်းကင်းတောင်ပိုင်းကင်းမြောက်ပိုင်းကင်းဗဟိုကင်းဆိုပြီးကင်းတဲ့တွေဆောက်ထားကြရတယ်အပိုင်ကင်းတဲ့တွေထဲမှာတော့တကင်းနှစ်ယောက်ပဲချထားတာဗျဘ ਹੁ ကင်းမှာတော့လူကြီးပိုင်းတွေထိုင်တယ်တညလေးယောက်ဆောက်ရတယ်အသက်60ကျော်ရင်တော့ကင်းလွတ်တယ်ဗျကင်းဆောက်ရတော့ဘူးဒီစနစ်လေးကတော့တာတေတို့ရွာရဲ့ကင်းတွဲတဲ့စနစ်ပေါ့ဗျတခြားရွာတွေမှာလည်းသူတလေးနဲ့သူစီးကြမှာပေါ့လေနှွေဆိုရင်တော့ကင်းတဲ့တွေထဲမှာနှစ်ယောက်ဆောက်တယ်ဆိုပေမဲ့အိုက်လို့ပူလို့အိမ်မရတဲ့သူတွေလည်းကင်းတဲမှာတွတ်ထိုင်ပြီးစကားပြောကြနဲ့ကင်းတဲလေးတွေဟာကျုပ်တို့ညာသားတွေရဲ့ဘ ഹു တုတချမိတဲ့စုရက်ကလေးတစ်ခုပဲဗျ။ရင်ွေးအိုးကြိုတဲ့လူကလည်းကြိုရတယ်ဗျ။မိဖို့ကိုတော့တတိချက်ချသွပြခွေထိုးပြီးကြိုရတာဗျ။ပြီးရင်မိကျွေးမကျင်အောင်ငြိမ်းကြရတယ်။တချို့ရွာတွေမှာမိကင်းကစပြီးမိလောင်တဲ့တာရကတွေလည်းစစ်ဖူးတာကိုဗျ။အညာတွေတားရဲ့အကြီးမားဆုံးရန်သူကမိပဲဗျ။သူခိုးရင်ကြံနိုင်သေးပေမဲ့မိခိုးရင်တော့တက်တက်ကိုပြောင်တာပြို့ခမရသိတဲ့အတိုင်းကျုပ်တို့အညာမှာကရေမမရှိတာမိလောက်ရင်တဲနေပတ်အိမ်ဖြတ်ချရတာဗျဒီကြားတဲ့လေပင်လိုကတော့ကြောကော့ပြီးပြေးဖို့တာပြင်ဖို့ဗျဒါပေမဲ့လောင်ခဲတယ်ကြောက်တော့ခယူးဆိုင်ကြတာလေးဗျအရေးကြီးတာကတော့တတိပဲဗျတတိစီးနေသမျှမိပေမရှိနိုင်ပါဘူးဗျကိုကြီးတက်တီညနေကျရင်ကင်းတဲ့ဘက်ကလေးပါလေခြောက်ခဲ့ပါဦးဗျစကားလေးပါလေပြောရတာပေါ့ကြောက်ခဲဗျလှဲမောင်းပြီးပြန်လာတာဘယ်ကလာတာမှန်တော့မသိဘူးဝိုင်းရှေးကနေလှဲမောင်းရင်អော်ပြောသွားတာဗျအေးအေးလာခဲ့မယ်ဟေးကြောက်ခဲကျုပ်ကပြန်ပြောလိုက်တော့ဒီကလှဲဆက်မောင်းသွားတယ်ကြောက်ခဲဘယ်ကပြက်လာတာတော့လှဲကြီးမောင်းလို့အမေကကျုပ်ကိုလှမ်းပြောတာဗျမသိဘူးအမေရေကျုပ်ထင်တော့ဒီကောင်နေတားဖမြို့တက်ပြီးနှမ်းသွားရောက်နေတဲ့မြို့ပွဲရုံကဈေးနဲ့ဒီဆင်းဝယ်တဲ့ဈေးကအခုရက်မှာနည်းနည်းကွာနေတယ်ပြောကြတယ်။ဟေးဟုတ်လားဟုတ်ရှင်လဲဟုတ်မှာဗောတာတေရဲ့တို့ရွာကိုနှမ်းတွေပဲတွေဆင်းဝယ်တဲ့ပွဲစားငထုံကလောဘတိတ်ကြီးတယ်လို့လူတိုင်းပြောကြတာဒီလိုမျိုးဈေးကိုခွာဝယ်အလေးတင်တာမမှန်မကန်ချင်ယူလုပ်လို့ကတော့ဗမာရေချေခံမှာတော့ငါတို့ရွာတွေကမျိုးနဲ့လှမ်းဝေးတာမှမဟုတ်တာမျိုးတက်ပြီးရောင်းလိုက်မှာပေါ့ဟဲ့အမေပြောတာဟုတ်တာပေါ့ပွဲစားကစိတ်တက်မကောင်းရင်ရေချေလှုပ်စာလို့မရတော့ပါဘူးဗျာအေးလေအရင်တို့ရွာမှာပဲလက်လာဝယ်နေတဲ့စိန်တောင်းဆိုတဲ့ကောင်ဗမာလာလို့ရတော့လို့တော့လူတွေကသူ့ဆိုရင်ဘသူမှကိုမယောင်းတော့တာလက်မေးရင်မယောင်းသေးပါဘူးလို့ပဲပြောလှုပ်ကြတာညာ၈နိုင်လောက်ရောက်တော့ရွာလေပိုင်းကင်းတဲ့ကိုကြုတ်ရောက်ခဲ့တယ်ကြောက်ခဲရောတမဏိရောမြက်ပြူရောတိုးလှရောအောင်သိန်းရောဗျဟာတတေလာကွာသူငယ်ချင်းအောင်သိန်းကကျုပ်ကိုကင်းတဲ့ပေါ်ကနေလှမ်းခေါ်တယ်ဗျဒီညဘသူကင်းတုံးကွငါနဲ့တိုးလှလှဲ့လေးကွာကျုပ်တို့ရွာကကင်းတဲ့တွေကခြေတန်းခြေတွေဗျလှေကနဲ့တက်ရတာကိုကြီးတတေလာဗျာဒီဘက်ကိုကြောက်ခဲကကျုပ်ကိုထိုင်ဖို့နေရပေးတယ်ကျုပ်ကဖြာချမ်းခင်းထားတဲ့အပေါ်မှာဝင်ထိုင်လိုက်ပြီးအင်ဂျီအိတ်ထောင်ထဲကငကားဆဲဘောလက်ကလေးကိုထုတ်ပြီးမိညှိလိုက်တယ်။ဆဲဘောလက်ကလေးနှစ်ဖွာသုံးဖွာလောက်ဖွာယုံစီသေးတယ်ဗျ။ဟေးဒီညဘသူအလှဲ့တုံးကွ။ဟာဒါဥချက်ကြီးပဲ။ကျောက်ခဲကပြောလိုက်တာဗျ။ဒါနဲ့တိုးလှကပြောလိုက်တယ်။လေးလေးချက်ကြီးကျုပ်နဲ့အောင်သိန်းနဲ့အတွဲဗျ။ဟေးကျုပ်ကဘသူတော့တိုးလှလေတိုးလှအော်အေးအေးနူနူကြကြနဲ့ဆောက်ကြနော်နှစ်ယောက်ဆောင်လုံးအိတ်မနေနဲ့တယောက်တစ်လှည့်စီအိတ်ကြလေးလေးချက်ကြီးတက်ခဲအောင်လေးဗျာစကားလေးပါလေးပြောရအောင်ဟာဒါဘသူတော့တာတေးလာဟုတ်တယ်လေးလေးလေးချက်ကြီးကတက်ခဲလေးဟာတာတေးပါရောက်နေရင်တော့တက်ခဲရမှာပေါ့ကွာတာတေးရဲ့အတွေ့အကြုံတွေကိုနားမထောင်ရတာကြပေါ့ပြောပြောဆွဆွနဲ့လေးလေးချက်ကြီးကကင်းတဲ့ဘော့ကိုတက်လာရောပြို့ဟာလေလေချက်ကြီးတို့ကတော့ဗျာလူမယောက်ခင်ကတည်းကအနန်းကကြိုရောက်နေပြီတိုးလှကလေလေချက်ကြီးကိုနှောက်လိုက်တာဗျဟောက်ကောင်တွေကဘာနဲ့နန်းနာတုံးဟဘာနဲ့ရမတုံးထားရည်နန်းလေဗျာဟာညနေကပြီးသိမ့်လက်ခေါ်လို့ထန်းတော့ပါသွားတာဟေ့ဟိုရောက်တော့နှစ်ယောက်သားစကားတပြောပြောနဲ့ချလိုက်ကြတာမိုးကိုချုပ်ရောဟေ့ဘယ်ပြီးသိမ့်တုံးလေလေရဲ့
昂丁该没来打别，好多好多别，叫做成龙哥嘛个，比得那等死的里别，我们家等打比得呢，那老板个可比得哩，那老板个可比得个，就话等到哪别，他叫都古，叫做要打的个，来就话比得落课的。大弟，民国罗比得个落起莫哪个，都古觉得，但是该看亚东个，那几片里的，把老妈妈表不熟呗。阿拉大弟老为了表多大表，所以么家么家表哪个？多个叫邓几个来，都包搞嘛的瓜。哎，多陪婆娘人家着，路线着自家呢表爷爷，这道理平安是大大包瓜。早看呢，他们里头个丽丽吃几表大个，几家要表。丽丽个来表，婆娘人平安是大大，来讲西路尼嘛包表，就讲文笔拿来大表。早看着欧叔几家表要表。给你来个库马到文拉达包边，哈，过去打的个这个修拉贝边，过去等级这些该看伢拉古的卡马标么标不？咱们这个标拉标，俺们暂时干奶奶讲个标拉边，哈瓜，咱们这个嘞，这老瑞个路强大瑞瓜，地江古不独嘛么地热情路伢个么标贝他那啦，过去打的个那奥他啦，都你隔壁等级个让奶奶吃几个标来得嘞。教开个嘞，教古是个难拖嘞别。哈，教开呀，隔壁等表大个，给三四五六个，俺表老提得人半多嘞，所以白搞蛮多。你把欧奶奶吃几页，俺的过去教等哟，你听讲言啦，叫你们送大人家不？欧奶奶大的呀，刚来大妈挖皮你的阿瓜，哎，表呀欧妹，教等个啥东个比较娘里么好啦？这世界看呀，比妈古挖皮拉大些。哈。这世界阿在土味来达拉妈妈滴达哩哩吃几页，教开着欧苏个一家变要表，教过我们陪我表达个咯，教着拉强个哩这世界都不着着搞哪的一边，过着等个傻逼也木路，胡个该来达苏呗，嘿，好啦大弟，教等个这世界把咱老来老多，哩哩吃几个面老表比教过没达表，教来不罗马强罗面罗表罗达包边，第六表。我们家的女儿嘛，年纪那刚四点木啦，我过养几年的麦个带牛来一边，过脚等个都陪开来路，带牛几个四米，工厂不嘛就打到那来一边，阿里叫的拉枪个这些个来，说明是去那来一边，人内上嘛，过脚等个叫的拉枪个带牛几年撇骨了，这些个面貌看得比过脚等那个四大来一边，都来进来着，这些个都过多阿姐大那几边那来表。这世界不少的多呢，苏北这个老闽南的来的，这里嘛，古早的个多大片大片，小个个擦皮皮呢，苏北这世界这当呢都差得来表，这世界表么家呗，都了忙过该来要的表，这世界的呢个呢，哪几片那边，后生的社会呢古，有个社会呢古，把老老妈咪呀呗，那几样该咪该老奥尼亚来的表，那时候就是要来哟，闽我不都来扩大着，不闽南啦。多拉个照顾没得阿爸，照顾刚开家来边，唔好不挂多拉呀，隔壁邻居拉可啦。哦，地道门牌老被来打到，俺等阿会没变要表，地江哥地江瑞库马地家拉里边，俺家老牌老被打骂到俺等呀，没陪我过没几下拉啵，没陪我个这些街道不得得路停路啦，家人得把皮皮也来买路表嘞。叫着拉枪啊！该来的这些事故多阿比，叫等一下，你当晚没来打的，比如这些真难熬，他们呢没打很久来，都设备来没，那里设备来人，表没收入就阿龙来了不要打包哩哩吃鸡啊！比如哩哩吃鸡个结果，阿龙表真的几笔没变要变，你把我们打的呀？明个这些个半年嘛对打着，哈哩哩个嘞，就个这些个可对了不要嘛着变。我们家的人面积大，牛股西多阿比，过去叫等老的路，叫的拉长股面呢，屁股也拉薄别。过去叫等古人的阿个没多阿比，都古人吃麻呗，都古人的阿个古也拉薄别。第二，这世界拉要拉，来吃几个人家手稳的咱没拉表，人不空得比，中老家的西多拉薄别。叫来几来着？不少的多几位老表，这个老闽南那边多爱简单呢。叫过去表你的表，他妈的叫个，这个过去叫等将表表比，过叫等啥？当旁边也拉不表，比如杜沙坡闽南黑呢，他们用来的将表比，俺那林坡西东也拉不。
တဆေကတိတ်မပေးချင်ဘူးဗျကျုပ်ကမဖဲဝါလှုပ်လိုက်တာလို့ပြောလိုက်တော့မှတဆေကခေါင်းညှိပ်ပြီးဆေးသွားယူပေးတာဗျသူထမင်းစားနေတော့ကျုပ်လည်းတဲ့ညိုကြီးနဲ့ရွာအရောက်လစ်ခတ်ရတာပေါ့လေးလေးရနေပါအောင်ကွာတတေရတဆေကဗာစင်မြန်ပေးလိုက်တာတော့ကွာကြောက်အိုးပုတ်ကလေးတွေဗျအထဲမှာလှုပ်ကြည့်ရင်အရေတွေရှိတယ်အိမ်ရောက်တော့အဲ့ဒီကြောက်အိုးပုတ်တွေထဲကရေကိုခဲရခဲစစ်ထုတ်ယူပြီးကြက်တောင်လေးနဲ့ကိုကြီးကျော်တဲ့အနာကိုလိမ့်မေးရတယ်ဒီလိုညဘက်မှာကြုတ်လင်းပေးခဲ့တာလေမနဲ့ဆုတ်ရင်ပဲကိုကြီးကျော်သိန်းကြုတ်အိမ်ကိုရောက်လာတာဗျသူ့လက်ကလုံးဝကောင်းသွားပြီဟာတဲဟုတ်ပါလားသူ့စေနဲ့သူတော့ဟုတ်သားလားဟာကြုတ်ပြောတာကိုအားလုံးကစိတ်ဝင်စားနဲ့နားထောင်နေကြတာဗျနေပါအောင်ကွာတာတေးရဒီကြောက်အိုးပုတ်တွေကိုတစ်စီကဘယ်မှာသွားယူတာတုံးကွာလေးလေးချက်ကြီးကကြုတ်ကိုမေးပြန်ရောဗျကြောက်တလာချောင်းဆက်ကတော်ထဲကိုဝင်သွားတာပဲလေးလေးရဘယ်မှာသွားယူတယ်တော့ကြုတ်လည်းမသိဘူးဗျကြုတ်ကငကားဆဲပေါ်လိတ်ကလေးကိုမိညှိပြီးဖွာတယ်အိတ်ထောင်ထဲမှာပါလာတဲ့တလိတ်ကိုလေးလေးချက်ကြီးကိုပေးလိုက်တယ်လေးလေးချက်ကြီးလည်းဆစ်လိတ်ဖွာရင်တွေးနေတယ်ကြံတဲ့ကောင်တွေလည်းညိန်ပြီးတွေးနေပုံပဲဗျအော်ကြော်သိမ့်ကြော်သိမ့်တဆေကိုတထောင်နဲ့မြင်းမော်ကနေတွတ်ချတယ်ဆိုပဲတော်သေးတာပေါ့တဆေကကိုက်ယုံကိုက်သွားလို့ဂௌတာချိုးပြေးခဲ့ရင်တော့မလွယ်ဘူးဟဲ့ဟဲ့ဘာတန်တော့ဟင်တန်ညောင်းခောက်တဲ့အတန်မလားလေးလေးချက်ကြီးကအလန့်တကြားပြောလိုက်တာဗျမီးမြန်းလောင်သလားဒါဘယ်ကင်းကခောက်တာတော့တောင်ပိုင်းကင်းကခောက်တာလေးလေးရဲ့တိုးလှကပြောလိုက်တယ်ကြည်ကြဆန်ဟဲ့မီးခိုးတွေမီးရောင်တွေမြင်လားဘာမှတော့မမြင်ဘူးလေးလေးရဲ့ဟောအချိပိုင်းအနောက်ပိုင်းမြောက်ပိုင်းတွေကပါတန်ချောင်းတွေခောက်ကုန်ပြီဟဲ့မင်းတို့လည်းခောက်တော့လေကျုပ်ကတိုးလှကိုတန်ချောင်းခောက်ခိုင်းလိုက်တယ်တိုးလှလည်းတန်ချောင်းခောက်ပြန်ပြီပြို့တရွာလုံးတန်ချောင်းခောက်တန်တွေညံကုန်ပြီပေါ့ဗျာလူတွေလည်းလမ်းပေါက်ကိုထွက်လာကြတယ်ဟေးဘာဖြစ်လို့တော့မီးလောင်တာလားမသိသေးဘူးပါထွေရတောင်ပိုင်းကဆောက်ခောက်တာမီးခိုးတွေပါတွေတော့မတွေ့ဘူးဗျကြောက်ခဲရဲ့တမနီရဲ့မျက်ပြူရဲ့ကတော့ကင်းတဲ့ဘော်ကနေပြေးစင်းပြီးတောင်ပိုင်းကိုသွားကြတယ်။လေးလေးချက်ကြီးနဲ့ကျုပ်လည်းသွားရတော့တာပေါ့ဗျာ။ကျုပ်တို့ရောက်တော့တောင်ပိုင်းကင်းမှလူတောင်တော်များနေပြီဗျ။ဟေးဘာဖြစ်ကြတာတုံး။ဆိုင်ကောင်းကိုကန်သာကအော်ကျဲအော်ကျဲနဲ့မင်းနေတာဗျ။အယူမှားဗျ။စပင်ဖားရကြီးချပြီးကိုတော့လုံးနေဗျ။မျက်နှာကိုလက်ဝါးနဲ့အုပ်ပြီးရက်နေတာ။ရည်တန်ကြားလို့အောင်ဘူးနဲ့ငတိုးကတက်မီနဲ့ထိုးကြည့်ကြတာ။ဒီညဒီကိမှန်ကြတာအံပူးနဲ့ငတိုးလာကိုကန်တာကခက်ကြက်ကြဲမေးလိုက်တယ်သူကဆယ်ရင်ကောင်းလေးဗျာတောင်ဝင်စီတာပေါ့ဟုတ်တယ်ကိုကန်တာကျုံနဲ့ငတိုးကြတာအံပူးကကိုကန်တာကိုပြန်ပြောလိုက်တယ်မင်းတို့တက်မီနဲ့တက်တက်ချာချာထိုးကြည့်လိုက်ရဲ့လားကြည့်လိုက်တယ်ဗျအယူမအဗျကိုလုံးဒီနဲ့ဒါဆိုရင်အနောက်ပိုင်းကအကြီးမဲ့တဲ့ရဲ့တမီအယူမထွေးကြည့်ဖြစ်မှာပေါ့လေးလေးချက်ကြီးကလှမ်းပြောလိုက်တာဗျဟာမဟုတ်ဘူးလေးလေးချက်ကြီးရဲ့မထွေကြီးကဝဝကြီးပဲဟာခုနကတွေ့လိုက်တဲ့အယူမကကိုလုံးကိုပေါက်ကတတော်ကိုလှတာဗျမျက်နှာကိုတော့မမြင်ရဘူးလက်ဝါးနှစ်ဖက်နဲ့အုပ်ထားတယ်စပင်ဖားရကြီးကဒူးကောင်းလောက်ကိုအုပ်နေတာဗျနေပါအောင်အောင်ဘူးရဲ့ဒီယူမကဘယောက်သွားတာတုံးကျုပ်ကလည်းမနေနိုင်တော့ပဲဝင်မေးလိုက်တာဗျို့တတေလာငါတို့ကြည့်နေတော့ကွာတဖြည်းဖြည်းနဲ့ငါတို့စီကိုကတ်လာတာဒါနဲ့ငတိုးကတန်ချောင်းထားခောက်လိုက်တာဟဲ့တန်ချောင်းခောက်တန်လဲကြာရောနောက်လှည့်ပြီးပြေးတော့တာပဲဟဲ့ဒါပေမဲ့သူ့ပြေးပုံကတမျိုးပဲကွလှစ်ခဏလှစ်ခဏရွေ့သွားတာဟေးဘလို့ကွအောင်မှုရဲ့ဘလို့ပြေးတာတော့တနေရာကနေပြီးနောက်တနေရာကိုလှစ်ခဏလှစ်ခဏရောက်သွားတာကွချက်တောင်းနဲ့ခြောက်သွားတယ်လို့မဟုတ်ဘူးဟာဒီကောင်နှစ်ကောင်တရချောက်ခံရတာပါကွဆယ်ရင်ကောင်းကိုကန်တာကရီပြီးပြောလိုက်ရောပြို့အေးဖြစ်နိုင်တယ်ကွလေချက်ကြီးရောတခြားသူတွေရောတယောက်တစ်ပေါက်နဲ့ဝိုင်းပြောပြီးပြန်လာကြတယ်။ကဲတခြားကင်းတွေလည်းပြောလိုက်ကြကွာတရေမလက်ချောက်ရင်လေးကွာနဲ့သာပြစ်လို့လို့တန်ချောင်းခောက်မနေနဲ့လို့ဆယ်ရင်ကောင်းကိုကန်တာလည်းအော်ကျဲအော်ကျဲပြောပြီးထွက်သွားတယ်။လူချင်းသွားတော့မှအောင်ဘူးနဲ့ငတိုးကကျုံနာကိုရောက်လာပြီးဟစ်ကောင်တာတီဒီလူကြီးတွေပြောတာမဟုတ်ဘူးကွာငါနဲ့ငတိုးတည်တည်ချာချာမြင်လိုက်တာလူမလူအစ်စ်ကွာခြေတွေလက်တွေဆိုတာဖွဲ့စွတ်နေတာငါမင်းကိုချစ်ချင်းပြောမယ်ကွာစစောကလူတွေများလုံးကမပြောတာအယူမကငါတို့နာကိုကတ်လာတာစကားပြောပြီးတော့ကတ်လာတာကွဟေးဟုတ်လားသူပါပြောတော့ကိုကိုတို့နှိမ့်မုံကိုမှတ်မိသေးလားနှိမ့်မုံကိုချစ်သေးရဲ့လားနှိမ့်မုံလှလာလို့ပြောပြီးကတ်လာတာကွာတတရဟေးဟုတ်လားမင်းတို့နှစ်ယောက်လုံးတည်တည်ချာချာကြားတာပေါ့ဟာကြားပါတယ်ဆိုမှတတရမတိုးကလည်းဝင်ပြောတယ်ဗျ
ာဆိုရင်တော့တရေပဲဟုတ်မှာတော့အောင်ဘူးရအေးအဲ့ဒါကြောင့်ငါတို့ပြောနေတာဗောကွာပြောတဲ့အတန်မှချိုပြီးကြည်လင်နေတာအေးပြီးတော့ပြောရအောင်မယ်ဒီကငါတို့ကတန်ချောင်းထခောက်တော့နောက်ဘက်ကိုလှည့်ပြေးတာကိုလုံးတော်တော်လှတယ်ကွာဘယ်ကအကြီးမဲ့တိန်တမီဟုတ်ရမှာလဲကွာကိုလုံးလေးကတကယ်ကိုဘဘူးထုတ်ထားတဲ့ဘဘူးရုပ်ကလေးလိုပဲကွာအကြီးမဲ့တိန်တမီအယူမမထွေကြီးကဝတ်တုတ်ကြီးဥစ္စာငါတို့ကမသိပဲနေမလားကွာဒါကိုလူကြီးတွေကတရေ၆တာပါဆိုပြီးပေါ့ပေါ့လေးပြောသွားတာကွာလူကြီးတွေကတော့ဒီတိုင်းပဲကွာသူတို့မှာကဘိုးတူတာကလည်းနဲချကြတာကိုအောင်ဘူးရဲ့ဒါပေမဲ့မင်းပြောသလိုဆိုရင်စောက်ကြည့်ရတော့မှာပဲကွာနေပါအောင်အောင်ဘူးရဲ့အဲ့ဒီအယူမကဘယ်ဘက်ကိုထွက်ပြေးသွားတာတုန်းကွာဟာဘယ်ဘက်ကိုမှမပြေးဘူးကွာဟိုးမကြီးပင်ကြီးနောက်ဘက်ကိုဝင်ပြီးပျောက်သွားတာကွာပြန်ထွက်လာတာမတွေ့တော့ဘူးငါနဲ့ငါတို့နဲ့အဲ့ဒီမကြီးပင်နောက်ကိုသွားကြည့်ကြသေးတယ်။ဘာမှမတွေ့တော့ဘူးတတရ။ကျုပ်ကအောင်ဘူးကိုကောင်းကြီးပြလိုက်ပြီးမေးလိုက်တယ်။အဲ့ဒီအယူမကသူ့ကိုယ်သူနတ်မုံလို့ပြောတယ်ဟုတ်လားအောင်ဘူး။အေးဟုတ်တယ်တတ။အောင်ဘူးတင်မဟုတ်ဘူးငါလဲကြားတာပဲကွ။ငါတို့ကလည်းဝင်ပြောတယ်။ကဲသူငယ်ချင်းတို့ငါပြန်မယ်။ဘာလဲဆိုတာသိအောင်တော့ခဏစောက်ကြည့်ကြသေးတာပေါ့ကွာ။ကျုပ်ကအောင်ဘူးနဲ့ငါတို့ကိုနှုတ်ဆက်ပြီးအိမ်ပြန်လာခဲ့တယ်။တို့လာတော့အောင်တိုင်းတို့စီကိုမဝင်တော့ဘူးအံဘူးနဲ့ငါတို့ပြောတာတတော်ကိုထူးဆန်းတာဗျမနဲ့အဲ့ရကနိုးတော့မနေ့ကကြံတဲ့ဝတ်တားဟင်းနဲ့ကျုပ်ထမင်းကြံစားလိုက်တယ်ပြီးတော့ခုံနှန်းလေးမှထိုင်ပြီးရင်းနှီးကြံတောက်နေလိုက်တယ်ကိုကြီးတတေနိုးပြီလားကျုပ်ဝိုင်းထဲလှမ်းကြည့်လိုက်တော့ကြောက်ခဲဗျဟဲ့ကောင်ကြောက်ခဲလာလေကြောက်ခဲကအိမ်မော်ကိုတက်လာတယ်ဒီကောင်ကျုပ်ပေမှာညင်ငယ်လေးထိုင်တယ်ကြောက်ခဲတခုခုတော့ထူးတယ်ထင်တယ်ဟုတ်တယ်ဗျကိုကြီးတတေရဒီမနေ့ရောက်မှရွာထဲမှာသတင်းတွေထွက်လာတာညကအချိန်ပိုင်းကင်းကိုရောအနောက်ပိုင်းကင်းကိုရောမြောက်ပိုင်းကင်းကိုရောကိုအောင်ဘူးတို့ပြောတဲ့အယူမအလားတဲ့ဗျဟေးဟုတ်လားဒါဆိုရင်ဒီအယူမကတညလုံးရွာထဲမှာခြောက်သွားနေတာပေါ့ဟုတ်တယ်ဗျပြီးတော့သူတို့ပြောတဲ့အထက်မှာထူးဆန်းတာတစ်ခုပါနေတယ်ဗျဟေးဘာထူးဆန်းတာတုံးကြောက်ခဲရအဲ့ဒီအယူမကတပင်ဖြစ်ဖြစ်တိုင်ဖြစ်ဖြစ်ကွယ်သွားရင်ပျောက်သွားရောတယ်ဗျဟေးဆန်းလာချီလာကွာကြောက်ခဲရအမင်းဒီတိုင်းကြားခဲ့တာလားဟုတ်တယ်ကိုကြီးတတေဒီเจ้าကိုရွာထဲမှာဝိုင်းပြောနေကြတာဗျဒီညရွာလေပိုင်းကင်းငါအလဲကွာကြောက်ခဲရညကျရင်ငါတတိချာချာစောက်ကြည့်မယ်ကွာဟာဒီညကိုကြီးတတေကင်းလဲဟုတ်လားဒါဆိုရင်ကြောက်လာခဲ့မယ်ကိုကြီးတတေနဲ့တညလုံးနေမယ်ဗျဟာကြောက်ခဲရမင်းအိမ်ကလူကြီးတွေစိတ်ပူမှာပေါ့ခဏတဖြုတ်နေပြီးတော့ပြန်မော့ကွာကိုကြီးတတေကဘသူနဲ့ကင်းတွဲတာတော့ကောင်တင်းနဲ့ငါနဲ့ကွကောင်တင်းဆိုတာကိုရွေးမဖဲဝါစအုပ်မှာပါတယ်ဖဲသမားကောင်ချီရဲ့ညီလေးဗျာရပါတယ်ဗျာကျုပ်အိမ်ကိုအချိုးချောင်းပြောပြီးလာခဲ့မယ်ကိုကြီးတတိန်နဲ့ဆိုရင်ကျုပ်အိမ်ကဆက်ချပြီးသားပါဗျာကြောက်ခဲတို့ကတော့ပြောတဲ့အတိုင်းပဲပြုတ်ကျုပ်ကင်းတဲ့ရောက်ပြီးခဏကြာတော့ရောက်လာတာပဲဗျာကောင်တစ်ကြီးလည်းရောက်လာတယ်တတေရေဒူးရထဲမှာလည်းအထူးဆန်းွေ့ခြင်းဖြစ်နေတော့တာပဲကွာငါကအသေးရဲ့ကြောက်တတ်တယ်ကွမင်းနဲ့ကင်းတွဲမှုသာမင်းကိုအားကိုးပြီးလာရတာစိတ်ထဲမှာကတော့ခက်ကြောက်ကြောက်ပဲကွကိုအောင်တက်ကတရေကြောက်တတ်တယ်ဆိုတာဟုတ်မယ်ဗျကင်းတဲ့ရောက်ခတဲ့ကကုတ်ကုတ်ကလေးထိုင်ပြီးလှုပ်တော့မလှုပ်ဘူးကျုံနဲ့ကြောက်ခဲကတော့တမီနဲ့ဟိုထိုးဒီထိုးလုံနေကြတာသူကတော့ငြိမ်ပြီးတမုတ်တွေကိုမနာတန်ရွတ်နေတာပဲဗျဘဟုကင်းကနိုင်တန်ချောင်းခောက်တယ်ညစနစ်နိုင်ဘဟုကင်းကနိုင်ခောက်ရင်ကျန်တဲ့ကင်းတွေကလည်းခောက်ရတာပေါ့ဗျကြောက်ခဲကခောက်လိုက်တယ်စနစ်ချက်ဟော်ရည်စံကြားတယ်ကိုကြီးတတေအေးငါကြားတယ်ကြောက်ခဲတမီငါကိုပေးစမ်းတတေတမီနဲ့ထိုးမလို့လားဖြစ်ပါမလားကွဘာဖြစ်လို့တုံးကောင်တဲ့ရဲ့ဟာမတော်တော်ရောမျက်နှာကြီးတွေတွေ့လို့လမ်းပြုတ်နေပါအောင်မယ်ကွာကောင်တဲ့ကြောက်ရင်မျက်စိမိတ်တာဖွင့်မကြည့်နဲ့ကျုပ်ကပြပြောဆွဆွနဲ့အတန်ကြားတဲ့ဘက်ကိုတမီနဲ့ထိုးကြည့်လိုက်တယ်ဟာကြောက်ခဲပါစကလက်မီထွက်သွားတာဗျကျုပ်တို့ကင်းတဲ့နဲ့ပေး20လောက်မှရက်နေတာပြို့အံဘူးတို့ပြောတဲ့အတိုင်းပဲဗျ။သမီးအခြေကြီးကပခုံးပေါ်ကနေကြနေတာ။ဒူးကောင်းကြော်ကြော်လောက်ရောက်တယ်။မျက်နှာကိုလက်ဝါးနှစ်ဖက်နဲ့အုပ်ထားတာဗျ။အသားတွေကဖွေးပြီးဝင်းနေတာပြို့။အံဘူးပြောတာအမှန်ပဲဗျ။ကိုလုံးကိုပေါက်ကဘဘူးရုပ်တရုပ်လို့ကိုလှနေတာဗျ။အကိုနမ်းမောင်လေးအကိုနမ်းမောင်ကိုချစ်သေးရဲ့လား။ဟင်။ဟင်းဆိုတာကကျုပ်ပါစက်ကရောက်ပြီးထွက်သွားတာဗျ။အိုးဆိုတာကကြောက်ခဲပါစက်ကထွက်တဲ့အတန်ပြောရင်နဲ့သပင်ဖားရချထားတဲ့မိမကမျက်နှာမှာအုပ်ထားတဲ့လက်ဝါးတွေကိုဖယ်လိုက်တယ်။တော်တော်ကိုချောတဲ့မိမပဲဗျာ။
ဟဲကောင်တွေဘာဖြစ်နေကြတာတော့ကွန်တက်ကမျက်စိကြီးမှိတ်ပြီးမင်းနေတာဗျဟာကွန်တက်ကြည့်ကြည့်ဗျကြောက်စရာမဟုတ်ဘူးတော်တော်ကိုလှတဲ့မိမဗျဟေးကြောက်စကားကိုကြတော့ကွန်တက်ကပိတ်ထားတဲ့မျက်စိတွေကိုဖွင့်ပြီးလှမ်းကြည့်တယ်ဗျဟေးလှလိုက်တာကွာတာတေးရဒါလူတော့မဟုတ်ဘူးထင်တယ်ဥစ္စာဆောက်တွေဘာတွေဖြစ်မဲကွာတာတေးကဲကြောက်ခဲမင်းကောင်တင်းနေနေခဲ့ငါဆင်းပြီးစကားပြောကြည့်မယ်ဟာတာတေးမလုံနဲ့မလုံနဲ့ဘာမှန်းသိတာမဟုတ်ဘူးကောင်တက်ကကျုပ်ကိုတားတယ်မပူနဲ့ကောင်တက်ကျုပ်လိုအိတ်ထဲမှာဆေးဝါးအဆုံပါတယ်ကျုပ်ကဆက်လွယ်အိတ်ကိုဆက်လွယ်တိုင်းပြီးခင်းနေပေါ်ကနေဆင်းလိုက်တယ်ကြောက်ခဲကတော့ကျုပ်အကြောင်းကိုသိပြီးသားလीဗျာကျုပ်ကသွားမယ်ဆိုရင်တားလို့ရတဲ့လူမဟုတ်ဘူးဆိုတာကြောက်ခဲသိတာပေါ့ဒါကြောင့်ဒီကောင်ကဘာမှမပြောဘူးဗျသပင်ဖားရချထားတဲ့မိမကိုတော့တက်မီနဲ့ထိုးထားတယ်ကျုပ်ကသူ့ဘက်ကို၆လာတော့သူပြောမိကြည့်နေတယ်အကိုနမ်းမုံစီကိုလာပြီးလာကျုပ်ကလည်းအလိုက်သိမော့ဗျာခေါင်းညိတ်ပြလိုက်တယ်ဖာယာမာကကျုပ်ကိုချွတ်ချွတ်ဆဆကြီးပြုံးပြီးကြည့်နေတာဗျကျုပ်ကအချစ်ဆက်မတိုးပဲရက်နေတယ်ခမ ्या ဘသူတော့နမ်းမုံလေးအကိုရဲ့သူ့ကိုကြည့်ရတာအယူနဲ့လည်းမတူဘူးဗျစပင်အောက်ကလှစ်ခဏန်းပေါ်လာတဲ့သူ့ရဲ့ရင်သားတွေကိုလက်နှစ်ဖက်နဲ့အုပ်ထားတယ်ကျုပ်ကခြေကိုဆက်တိုးသွားလိုက်တယ်သူနဲ့ကျုံနဲ့ငားပေလောက်အကွာကိုရောက်တော့သူနောက်ကိုဆက်ခဏန်းဆုပ်သွားတယ်ပြီးတော့မျက်နှာပြက်သွားတယ်ဗျကျုပ်ကလည်းခြေဆုံးကောင်းဆုံးကြည့်နေတယ်အကိုနှင်းချစ်မတိုးနဲ့ငါအရန်ပူတယ်ကျုပ်သူပြောတာကိုအံ့ဩသွားတယ်ဒါနဲ့အကြောင်းသိအောင်ဆိုပြီးတော့ခြေကိုခြေတလှမ်းချင်းလှမ်းပြီးတိုးဝင်လိုက်တယ်ဟာပြေးပြီးပြောပြေးပြီးဟောပျောက်သွားပြီဗျကျုပ်လက်ထဲကတက်မီနဲ့ထိုးပြီးလိုက်ချတယ်မတွေ့တော့ဘူးဗျထွားဆိုင်လောက်ပဲလုံးပတ်စီတဲ့အဂရစ်ပင်ကွယ်လိုက်တာနဲ့ကိုပျောက်သွားတာဗျကြောက်ခဲကလည်းကင်းတဲ့ပေါ်ကနေတက်မီကိုမပြတ်ထိုးပေးနေတာဗျအဲ့ဒါလင်းလင်းကြီးထဲမှကိုပျောက်သွားတာကျုပ်လည်းကင်းတဲ့ပေါ်ကိုပြန်တက်ခဲ့တယ်ပျောက်ကိုသွားတာကွာတာတေးရငါလည်းကြည့်နေတာကိုအောင်တက်ကကျုပ်ကိုစီးပြောတယ်ကိုကြီးတတေးဒါလူတော့မဟုတ်ဘူးဗျကြောက်ခဲကလည်းသူ့အထင်ကိုပြောတယ်ကျုပ်ကတော့ဘာမှပြန်မပြောသေးပဲငကားဆက်လိုက်တို့ကိုမိညှိလိုက်တယ်ဆလေးတုတ်ကိုဖွာရင်းစဉ်းစားတယ်မင်းပြောသလိုပဲကြောက်ခဲဒါလူမဟုတ်တာတော့သိကြတယ်ကွဒါပေမဲ့ဒါပါလဲဆိုတာကိုငါမတွေ့တတ်အောင်ဖြစ်နေတာကွတာတေးရမင်းကလည်းလူမဟုတ်ရင်တဆေပေါ့ကွတဆေတော့မဟုတ်ဘူးကိုကြီးအောင်တည်ရဲ့ဒါဆိုရင်ငါပြောသလိုဥစ္စာဆောင်ဖြစ်မယ်ထင်တယ်တာတေးရအင်းဟုတ်ရှင်ဟုတ်မှာပေါ့ဗျာဒါပေမဲ့ထူးဆန်းတာကကျုပ်အနာကတ်သွားတာကိုပူတယ်လို့ပြောတယ်ဗျကျုပ်ကအကြောင်းသိရှင်းတာနဲ့အနားကိုဆက်တိုးသွားတော့သူမခံနိုင်ဘူးဗျမျက်စိမျက်နှာပြက်ပြီးထွက်ပြေးသွားတယ်ဥစ္စာဆောင်လည်းမဟုတ်နိုင်ဘူးဗျဟေးဘာကြောက်တော့ကွာတာတေးရကိုအောင်တက်ကကျုပ်ပြောတာကိုအံ့ဩပြီးကျုပ်ကိုပြန်မေးတာဗျဥစ္စာဆောင်တွေကဒီလိုကိုလုံးဒီဘယ်တော့မှမရှိဘူးဗျအမတန်မှလှပပြီးနန်းဆန်တဲ့ပုံစံမျိုးနဲ့နေကြတာသူတို့မှတိုက်ချုပ်တော့ပါတော့အုပ်ချုပ်တဲ့သူတွေစိတ်နေကြတာဗျအခုလိုပုံစံမျိုးနဲ့အချိန်မဲခါမဲ၆သွားလို့မရဘူးဗျ။ဟေးဟုတ်လား။ဒါဆိုရင်ဒါဘာဖြစ်နိုင်တော့။ကျုပ်လည်းအဲ့ဒါကိုစဉ်းစားနေတာဗျ။ကျုပ်ကပြောရင်ငကားစဲပေါ်လေးကလေးကိုဖြာနေလိုက်တယ်။မိုးလင်းတဲ့အထီတော့နောက်ထပ်ဘာမှမဖြစ်တော့ဘူးဗျ။ညကတညလုံးကင်းစောက်ထားရတာဆိုတော့ကျုပ်လည်းနေခင်ဘက်ပြန်အိတ်လိုက်တယ်။မအိတ်ခင်စိတ်ထဲမှာတော့မဖယ်ဝါကိုသတိရတာပေါ့ဗျ။မဖယ်ဝါရဲ့ကိုကိုရစ်ကလေးကိုကာရင်ကျုပ်အိတ်ပျော်သွားတာဗျ။လေတွေတဝောဝောတိုက်နေတာဗျကျုပ်ရှိမှဆနရတီအဝပင်ကြီးကလေထဲမှာညိတ်လို့ဗျလေတွေဒီလောက်တိုက်လို့ဘေးကတပ်ပင်းတွေတဝောဝောမြည်ပြီးရင်းထိုးနေပေမဲ့ဆနရတီပင်ကြီးကတော့တပင်လုံးပန်းတွေဝါထိုင်အောင်ပွင့်နေလိုက်တာဗျနည်းနည်းလေးတော့မလှုပ်ဘူးဗျအရွက်တရွက်ပန်းတပွင့်တော့မလှုပ်ဘူးဆနရတီပင်အောက်မှာရက်နေတာကျုပ်နဲ့ရွက်တူကောင်းမလေးဗျသပင်ရှည်လေးနဲ့ဖားရချလို့သူ့နရွက်ပေါ်မှာဆနရတီပန်းအဝပွင့်လင်းတပွင့်ပန်းထားတယ်လေတိုက်တာကျုပ်ပဆိုးတွေအင်းကြီးတွေကတဖြက်ဖြက်လွတ်နေတာအဲ့ဒီကောင်မလေးကမလှုပ်ဘူးဗျမဖဲဝါလေးဗျသူ့နှကိုရုပ်ကိုကြောက်ကြောက်မှဆိုးလို့အခုလိုပုံစံနဲ့ကျုပ်ကိုအိမ်မက်ပေးလေးစီတာဗျတာတေးနင်ညာကတွေ့တာအယူလည်းမဟုတ်ဘူးတဆေလည်းမဟုတ်ဘူးဥစ္စာဆောင်လည်းမဟုတ်ဘူးအဲ့ဒါအယုတ်ဟဲ့ဂုံဝင်မျက်နှာဖုံအယုတ်လို့ခေါ်တယ်ဂုံဝင်နှမျိုးရှိတယ်ဂုံဝင်သားပါယုတ်နဲ့ဂုံဝင်မျက်နှာဖုံနဲ့အစာစားထုတ်ကြတဲ့ကညညကြံကြံရရုံမမခါတာတွေမတန်တွေယူပြီးထုတ်ရတယ်အယုတ်အချောကင်တဲ့အထိအဲ့ဒီမတန်တွေယူတာအောက်လန်အရင်မကြီးတွေမှာလုံနိုင်တာ
အယုတ်ပြီးနှဲ့ရဲ့ညောင်မင်းအောက်မှာပခတ်ကလေးလှုပ်ပြီးပန်းခွနမျိုးထည့်ရတယ်။ပြီးရင်အယုတ်ကိုပခတ်ထဲမှာထည့်ပြီးအေးရင်ကျူးပြီးအသက်သွင်းကာတာမတန်တွေရွရတယ်။အောင်ပြီးဆိုရင်တော့ပီယာဘက်မှာပြိုင်ဆန်ချပဲဟဲ့တာတည်းရဲ့အခုနင်တို့ရွာကိုရောက်နေတဲ့ဂဝုံမကဂဝုံမျက်နှာဖုံမိမတရကိုလုံးဒီနဲ့ဆောက်ချောက်ထိုင်ပြီးမျက်နှာကိုလက်ဝါးနှစ်ဖက်နဲ့အုပ်ထားတဲ့ပုံဟဲ့ကဝန်သားပိုင်းဆိုတာခလေးကိုပွေထားတဲ့ကိုလုံးဒီမိမပုံဒါဆိုရင်ကျုပ်ပါလို့ရမှာတော့မဖဲဝါဟဲ့တတေနေ့မှဆရာကြီးတွေပေးထားတဲ့ဆေးကြော်ဝင်စိတ်တယ်လေအဲ့ဒါနဲ့ပြစ်ဖန်မော့အယုတ်ပြန်ဖြစ်သွားတော့မှကဝေတက်ပြတ်အင်းချိုင်ရင်ရွတ်တဲ့ကတာခုနအုပ်ရွတ်ပြီးအသက်နှုတ်လိုက်တော့အသက်နှုတ်ပြီးရင်ဘာလို့ရအောင်မတော့ဗျအေးဒီအယုတ်ဟာတည်သွားတဲ့အောက်လန်ဆရာတယောက်ရဲ့ကြင်ညစ်ခဲ့တဲ့အယုတ်ပဲအဲ့ဒီအကောင်ကတည်သွားတော့အသက်ပြန်မနှုတ်နိုင်ခဲ့ဘူးလေနင်ကအသက်နှုတ်ပြီးအဲ့ဒီအယုတ်ကိုမိချိုးပစ်လိုက်တော့တာတေကောင်းပါပြီမဖဲဝါဟဲ့တာတေထားတော့လေညနေတောင်စောင်းနေပြီဟဲ့အမေအတန်ကြတော့မှကြုတ်လန့်နိုးလာတာဗျကြုတ်လဲကြပြကြရထပြီးရေချိုးလိုက်တယ်ညစာကိုဆော့ဆော့ပဲစားထားလိုက်တယ်ညမိုးချုပ်တာနဲ့ကြောက်ခဲရောက်လာတယ်ဗျဟဲ့ကောင်ကြောက်ခဲထမင်းစားပြီးပြီလားမစားရသေးရင်စားလေကွာစားပြီးပါပြီဗျဒီညတော့ကိုကြီးတက်တဲ့လှုပ်လှုပ်တော့မဲဆိုတာတီလို့လာခဲ့တာဗျဟာဒီကောင်အန်ဒီရဲ့စီလာပါလားမသိပဲလာရသလားကွဟာကိုကြီးတက်တဲ့ရကြောက်ခဲကကိုကြီးတက်တဲ့နဲ့တွဲလာတာကြာပါပြီဗျဒီကောင်ကကြုတ်လို့ကောင်းဆိုတာကြုတ်သိပြီသားဗျပြန်လှုပ်လို့လည်းပြန်မှာမဟုတ်ဘူးညဆက်နိုင်မှာကြုတ်နဲ့ကြောက်ခဲနဲ့ကျုပ်တို့ရွာလေကင်းကိုထွက်လာခဲ့တယ်ဒီညကင်းကြတာကတင်မြင့်နဲ့မိုးဦးဆိုတဲ့ကောင်ဗျဒီကောင်တွေလဲကျုံနဲ့ရွယ်သူသူငယ်ချင်းတွေပဲလေဗျာတတရမင်းလာတာအားစိလိုက်တာကွာဟိုဒီကောင်တင်မြစ်ကတရေကြောက်တတ်တယ်ကွာအော်မမင်းကရောမကြောက်လို့လားမဟုတ်ဘူးရအေးငါကဒီကောင်ထက်နှစ်ဆလောက်ပိုကြောက်တတ်တယ်ကွာမဟုတ်ဘူးကအားကြီးကြီးစရာပြောတဲ့ကောင်ဗျဘာမှမကြောက်နဲ့မဟုတ်ဘူးဒီညအဲ့ဒီသဖြင့်ရှင်မလာပါစေလို့ပဲငါကဆုတောင်းနေတာကွာကျုပ်ကပြောလိုက်တော့တင်မြစ်ကပြန်ပြောတယ်တတရငါတို့ကကြောက်ပါတယ်ဆိုမှမင်းကလာပါစေဆူတောင်းနေရသလားကွတယောက်တစ်ပေါင်နဲ့ဆိုင်ရင်နောက်ရင်ရည်ကြမောကြနဲ့ဒီကောင်တွေလည်းတိတ်မကြောက်တော့ဘူးမြတင်မြစ်ကဗဟိုကင်းကဆယ်နိုင်ခောက်တန်ကြတော့သူလည်းတန်ချောင်းထခောက်လိုက်တယ်ကျုပ်တို့ငငယ်ကဆော့ခဲကစားခဲကြတာတွေပြန်ပြောပြီးရည်နေကြတာဗျဘာလဲကွဘာလို့ငါ့ကိုထားရိုက်တာတော့မိုးဦးကတင်မြစ်ကိုပြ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 နဲ့မေးတာပြို့မိရတာကကောင်းကောင်းမှမရှိတာဟီဟီဟီနဲ့ဘလို့လို့ရှိနေတာတော့ဟောက်ကောင်တင်မြင့်ငါမမရှိတာကွဒီတော့မှကြုံနဲ့ကြောက်ခဲကသဘောပေါက်ပြီးရီရတော့တာဗျဟစ်ကောင်တွေအောက်မှာရောက်နေပြီတိတ်တိတ်နေဟေးရောက်နေပြီဟုတ်လားတတေဘာရောက်လာတာတော့တေးရဲမလားတော်တော်ပြောကွတေးရဲမဟုတ်ဘူးမင်းတို့မရောက်ရင်ကြည့်ကြကြောက်ခဲမိထိုးပြလိုက်မယ်နမိမဲ့လေကွဟာမကြည့်ရဲပါဘူးကွတော်တော်ကြရှာကြီးတောင်တော့ထုတ်ပြလိုက်မှဒီနေရာတင်ကတက်ထွက်သွားလိုက်မယ်ဟာဒီကောင်တွေတကယ်လှလို့ကြိတ်ခိုင်တာကွာကဲကြိတ်ချကြိတ်ချက်ဒီတော့မှဒီကောင်နှစ်ကောင်ထားကြည့်တာဗျကြောက်ခဲကငါတော့ထိုးတက်ပြီနဲ့ထိုးထားတယ်နမိမဲ့ယမင်းပြို့လေးကဧကရစ်ပင်အောက်မှာပြုံပြုံလေးရက်နေတယ်မျက်နှာကိုတော့အုံမထားတော့ဘူးဗျကြောက်ခဲမိကိုမပြတ်ထိုးတာငါသွားတော့မယ်ဟုတ်ကဲ့ကိုကြီးတက်တယ်တတိတော့ထားနော်ကျုပ်လှေကားကားနေဆင်းလာခဲ့တယ်အစင်သင်းထုတ်ထားတဲ့ဆဲကြော့ဝင်ကိုအိမ်မှာကလေးကဂါရာရွတ်ပြီးနှိုးထားပြီးသားဗျဒီတခါတော့ကျုပ်အနာရောက်အောင်ကတ်လို့မဖြစ်ဘူးပူတယ်ဆိုပြီးထွက်ပြေးသွားအောင်မယ်အကိုနတ်မုံစီလာတာလားဂုံမကိုခုမှကျုပ်သတိထားမိတယ်ဗျဒီစကားတစ်မျိုးပဲပြောတတ်တယ်ဒါဟာအယုတ်ကိုပုကတ်နေတဲ့ဝိညာဉ်ကပြောတဲ့စကားပဲဗျဒီဝိညာဉ်ကလည်းနတ်မုံဆိုတာတစ်ခုကိုပဲသတိရပုံဗျတခြားဘာကိုမှတိပေါ့မပေါ်ဘူးကျုပ်ကချေကိုတိုးနိုင်တဲ့လောက်တိုးသွားတယ်။တော်တော်လေးနှီးသွားတော့ဂဝုံမကအနောက်ကိုခြေတလှမ်းဆုပ်လိုက်တယ်။ကျုပ်သိပြီ။ဂဝုံမပြေးတော့မှဗျ။ပြေးဖို့ပြင်တာပြို့။ကျုပ်လက်ထဲကဆဲကြော့ကွင်းနဲ့ဖြက်ခဏလှမ်းပစ်လိုက်တယ်။ဟာဆွန်လိုက်တဲ့ဆဲကြော့ကွင်းဗျ။ကြိုးဖြူဖြူလေးကအလေထဲမှာတန်းခဏပြန်သွားပြီးဂဝုံမကိုအလိုချောက်ရစ်တော့တာပြို့။တစ်ပတ်၊နှစ်ပတ်၊သုံးပတ်၊လေးပတ်ပြီးတော့နောက်ထပ်တစ်ပတ်၊နောက်ထပ်ဟောကဝေမဆောက်ချောက်ထိုင်ချပြီးမျက်နှာကိုလက်ဝါးနှစ်ဖက်နဲ့အုပ်ထားလိုက်တယ်ဗျ။ဟောပျောက်သွားပြီပျောက်သွားပြီဗျ။ဟာဆောဆောကားကဝေမထိုင်ချလိုက်တဲ့နေရာမှာအယုတ်ကလေးဗျ။ကျုပ်ချက်ရှင်ကောက်ယူလိုက်တယ်။ဆေးကြော့ဝင်အထက်ထက်ရစ်ထားတဲ့အယုတ်ကလေးဗျ။
စပင်ဖားရနဲ့ဆောက်ချောက်ထိုင်မိမျက်နှာကိုလက်ဝါးနှစ်ဖက်နဲ့အုပ်ထားတဲ့ပုံပြကိုလုံးဒီပုံပဲကျုပ်ကအယုတ်ကိုလက်ထဲမှာစုပ်ပြီးကဝေတက်ဖြတ်အင်းချတဲ့အခါမှာရွရတဲ့ကတာကိုကျုပ်ခုနှစ်အုပ်တတီရွတ်လိုက်တယ်မဖယ်ဝါပြောတဲ့အတိုင်းပေါ့ဗျာသွားပြီးအသက်နှုတ်ပစ်လိုက်ပြီးအောက်လန်းဆရာကြံခဲ့တဲ့ကဝုံမျက်နှာဖုံရုပ်ကတော့တမန်တက်တာရုပ်တရုပ်ဖြစ်သွားပြီပေါ့ဗျာကျုပ်ရဲ့ဆေးကြောဝင်ကိုဖြည့်ယူလိုက်တယ်ကင်းတဲ့ပေါ်ရောက်တော့အယုတ်ကလေးကိုကြောက်ခဲလက်ထဲထည့်ပေးလိုက်တယ်ဟင်အယုတ်ကလေးပဲဗျာကိုကြီးတတရဲ့ဟုတ်တယ်ကွာကြောက်ခဲရဲ့အယူမလည်းမဟုတ်ဘူးတဆင်မလည်းမဟုတ်ဘူးဥစ္စာကြောင့်လည်းမဟုတ်ဘူးကွာအယုတ်ကလေးတယောက်ကိုအမတန်စွန်းနေအောက်လန်းဆရာတယောက်ကအသက်သွေးမိအတုံးချတာကွာအဲ့ဒီအောက်လန်းဆရာရုတ်တရက်တည်သွားတော့သူ့အယုတ်ကိုအသက်မနှုတ်နိုင်တော့ပဲဒီအတိုင်းကြံသွားတာတဲ့ကြောက်ခဲရဟာဒါတွေကိုကိုကြီးတတေဘလို့သိတာတော့ဗျဟာမဖယ်ဝါပြောတာလေးကွာအခုသူပြောတဲ့အတိုင်းကလှုပ်လိုက်တာပဲလေတင်မြင့်နဲ့မအိုးကတော့ကဝူမျက်နှာပုံရုပ်ကလေးကိုတလှည့်စီကန်ကြည့်နေကြတယ်ဗျမုံမလင်းခင်ပဲကြုံနေကြောက်ခဲမီးမွေးပြီးကဝူမျက်နှာပုံရုပ်ကလေးကိုမီးချို့ပြီးပြချပစ်လိုက်ကြတယ်ကျုပ်အိမ်ပြန်ရောက်တော့ဆရာတော်ကျောင်းကတုံးမောင်းတောင်ခောက်နေပြီဗျအဆင်ပြေခဲ့ကြတဲ့မိတ်ဆွေများအားလုံးကိုထူးကျေးဇူးတင်ပါတယ်။ဆရာတာတေးရေးသားထားတဲ့ဂဝုံမျက်နှာဖုံးဆိုတဲ့တန်ထွက်ဝှထူးဇာတ်လမ်းလေးကတော့ဒီမှာပဲပြီးဆုံးသွားပြီဖြစ်ပါတယ်။နော်လာမဲဇာတ်လမ်းလေးတွေကိုလည်းစောင့်မျှော်အားပေးကြပါအောင်လို့ပြောရင်းနဲ့နှုတ်ဆက်လိုက်ပါတယ်ရှင်။